Elon Musk ကဘာဖြစ်လို့ Twitter ကိုဝယ်တာလဲဂျာထဲမှာဝယ်မလို့လုပ်လိုက်မဝယ်တော့ဘူးလုပ်လိုက်သူဝယ်ပြီးတဲ့နောက်ပိုင်းမှာဘာအပြောင်းလဲတွေဖြစ်မလဲ Twitter user တွေအနေနဲ့ရောဘာတွေမျှော်လင့်ထားလို့ရမလဲ Okay TBH Labs တွေကြိုဆိုပါတယ် Twitter ကို Elon Musk ကမဝင်ခင်မှာသတင်းတွေထွက်ကြတဲ့ကပေါ့နော်တော်တော်လေးခရက်ထတာအားလုံးပဲအသိပဲဂျာထဲမှာဝယ်မလို့လုပ်လိုက်မဝယ်တော့ဘူးလုပ်လိုက်တကယ်တော့ဝယ်ဖြစ်သွားတော့လဲငှက်ပြလေးခင်ဗျာပိုင်းရှင်းအစ်စ်ရဲ့လက်ထဲမှာရက်ကန်ဖြစ်နေရရှာတယ်ပေါ့နော်ဒီနေ့ပြောပြမှာကအဲ့ဒီရက်ကန်ဖြစ်နေတဲ့ Elon Musk နဲ့ Twitter ရဲ့အရှုပ်တော်ပုံအကြောင်း Elon Musk ကဘာဖြစ်လို့ Twitter ကိုဝယ်တာလဲသူဝယ်ပြီးတဲ့နောက်ပိုင်းမှာဘာအပြောင်းလဲတွေဖြစ်မလဲအကောင့်တွေအဆိုးတွေဘာတွေရှိမလဲ Twitter user တွေအနေနဲ့ရောဘာတွေမျှော်လင့်ထားလို့ရမလဲအဲ့ဒါကိုနည်းနည်းလေးအားလုံးဖုတ်ကြမယ်အားလုံးရဲ့အစကိုပြောရရင်2022 January လောက်ထဲကဒီ Twitter က share တွေကိုတဖြည်းဖြည်းချင်းနဲ့ဝယ်နေတာအဲ့လိုကနေပြီးတော့ April လောက်မှာတင် 9.1% ownership stake နဲ့ largest shareholder ဖြစ်လာတယ်ထုံးစံတိုင်းပဲ company ကဒီ board of director BOD ရာထူးပေးဖို့ကမ်းလှမ်းတော့ပထမတော့လက်ခံတယ်ပြီးတော့မယူဘူးဆိုပြီးတော့ညင်းလိုက်တယ်ညင်းလိုက်တာလည်းအကြောင်းရှိတယ်အဲ့ဒီ position ကိုယူလိုက်လို့ရှိရင် share 14.5% အထိပဲအများဆုံးဝယ်လို့ရတယ်ပြီးတော့ company အကြောင်းကို public ကိုပြောပြလို့မရဘူးအဲ့ဒါကို Elon Musk ကမကြိုက်ဘူးပေါ့အဲ့ဒါနဲ့ပဲညင်းလိုက်တယ်ညင်းပြီးတဲ့နောက်မှာသူ April 14 ရက်နေ့ရောက်တော့43 billion နဲ့ Twitter company တခုလုံးအကုန်ဝယ်မယ်ဆိုပြီးတော့ official offer နဲ့ချပြလိုက်တော့အကုန်လုံးခရက်တွေစဖြစ်တယ်ပေါ့နော် Twitter ဘက်ကဆက်စချင်းမှာဒီ hostile takeover ပေါ့နော်ဇူကြီးသိမ့်ပိုက်ယူတာလို့ယူဆတယ်ဗုဒ္ဓအဖွဲ့ကစဉ်းစားအောင်မယ်ဆိုပြီးတော့ပဲအကြောင်းပြန်လိုက်တယ်သူတို့ကဒီဇက်သိမ့်ပိုက်တဲ့ကိစ္စပေါ့နော်အဲ့ဒါကိုကာဝယ်ဖို့အတွက် poison pill strategy လို့ခေါ်တဲ့ဒီ stock တွေထက်ဝယ်ခွင့်ပြုတာဘာညာတွေနဲ့နည်းနည်းမူရာတွေဘာတွေလုပ်ပေးလိုက်သေးတယ်ဒါပေမဲ့ Twitter ရဲ့အကြံပေးတွေကဒီဈေးနဲ့တန်တယ်ဘာညာဆိုတော့ okay 44 billion နဲ့ရောင်းမှုသဘောတူလိုက်တယ်ပေါ့အဲ့ဒါနဲ့ပဲဝယ်မဲစာချုပ်ကိုဖောက်ဖျက်မယ်ဆိုရင်နော်1 billion ရောရမယ်ဆိုတဲ့အချက်နဲ့ agreement ဖြစ်သွားတယ်ဒါပေမဲ့မေလ23ရက်နေ့မှာ Elon Musk က Twitter ကိုဝယ်ဖို့ကိစ္စကိုဆိုင်းငံ့လိုက်တယ်ဆိုပြီးပြောလိုက်တယ်အကြောင်းရင်းက Twitter ရဲ့ active user 9% က spam account တွေဖြစ်နေလို့ဆိုပြီးတော့အဲ့ဒီမှာ Twitter ရဲ့ share တွေက 10% လောက်ထိုးကြသွားတယ်ပြီးတော့ဒီကိစ္စတွေကြောင့်ဝယ်မဲ့ဒီကိုရှေ့ဆက်လို့မရဘူးခဏဆိုင်းမယ်ဆိုတာမျိုးတော့နည်းနည်းမူတာပေါ့နော်ဇူလိုင်လောက်မှာကြတော့ Twitter ဘက်ကဒီ spam bot account တွေကိုထောက်လှမ်းပြီးတော့ဖြတ်သိမ်းမှုဆိုတဲ့ဒီသဘောတူညီချက်ကိုမလိုက်နာဘူးဆိုတဲ့အကြောင်းပြချက်နဲ့ Twitter ကိုမဝယ်တော့ဘူးသဘောတူညီမှုကိုဖျက်လိုက်ပြီဆိုပြီးတော့ Elon Musk က announce လုပ်လိုက်တယ်ကျွန်တော်တို့ကတော့အဲ့မှာပဲပြီးသွားပြီထင်တာမပြီးသွားဘူး Twitter အဲ့မှာတရားကောက်ဆွဲလိုက်တာပေါ့နော်ဒါပေမဲ့တရားမရင်ဆိုင်ခင်မှာပဲဝယ်မယ်ဆိုပြီးတော့ပြန်ဖြစ်သွားပြန်ရောအဲ့လိုနဲ့ပဲအောက်တိုဘာ28ရက်နေ့လဲကြာရော Elon Musk က Twitter ရဲ့ပိုင်ရှင်အသစ်နဲ့ CEO ဖြစ်လာတယ် Twitter ကလည်း public company မဟုတ်တော့ဘဲနဲ့ private company ဖြစ်သွားတယ် company ကိုဝယ်လိုက်ပြီးတဲ့နောက်မှာ Twitter CEO အဟောင်းတွေပါဝင်ဒီ top level executive တွေပေါ့နော်သူတို့တွေတော်တော်များများကိုအလုပ်ထုတ်ပလိုက်တယ် company ကို reform လုပ်မယ်ဆိုပြီးတော့ company ရဲ့လုပ်သားအင်အားတစ်ဝက်လောက်ကိုလည်းလူလျှော့တဲ့အနေနဲ့ထုတ်ပလိုက်တယ် Elon Musk ဖြစ်စေခြင်းတဲ့ပုံစံအဗျာသူကလူအင်အားနည်းနည်းနဲ့အလုပ်ပိုများများပြီးစေခြင်းတာအဲ့ဒီလူနည်းနည်းကိုပိုကောင်းကောင်းစီမံခန့်ခွဲလို့ရတယ်လို့ကုန်ကြစည်လေးပိုတက်တာတယ်ဒါပေမဲ့ Twitter အားကြတော့ဝန်ထမ်းတွေကိုအလုပ်တာဝန်အရန်များလာမယ်ဆိုတာကိုသိရတဲ့အခါမှာလူရာခိုင်နှန်းလောက်အထိအလုပ်ထွက်သွားတာမျိုးရှိလာတယ် Elon Musk ရဲ့ဒီ Twitter ကိုဝယ်ရတဲ့အကြောင်းကသူ freedom of speech လို့ခေါ်တဲ့လွတ်လပ်စွာပြောဆိုပိုင်ခွင့်အဲ့ဒီအတွက်ဝယ်တာလို့သူကတော့ပြောတယ်ပေါ့နော် Elon Musk က free speech absolutist တယောက်ဆိုတော့ဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်လွတ်လပ်စွာပြောဆိုခွင့်ရှိရမယ်လို့ယုံကြည်တယ် Twitter ရဲ့ algorithm ကတချို့ post တွေကို user တွေမမြင်အောင်လုပ်ထားတယ်ဆိုတာမျိုးရှိတယ်လို့သူကခံစားရတဲ့အတွက် Twitter ကိုသူပိုင်တဲ့အချိန်ကျရင် algorithm ဘယ်လိုလုပ်လဲဆိုတာကိုလူတိုင်းမြင်နိုင်တဲ့ open source အနေနဲ့ပြောင်းလဲပေးဖို့သူရည်ရွယ်ထားတာလို့ပြောတယ်ပြီးတော့အနာဂတ်လူအဖွဲ့အစည်းအနေနဲ့ကိုယုံကြည်ရမှန်သမျှကိုအကောင်းဘက်ဦးတည်တဲ့ဆွေးနွေးညှင်းခုန်တာမျိုးလုပ်နိုင်မဲ့ digital town square တခုဖြစ်လာဖို့အတွက်ရည်ရွယ်တယ်လို့လည်းပြောတယ်ပြီးတော့ဒီ censorship တွေမှာလည်းသူသိသဘောမကျဘူးပေါ့နော်ပြောရရင်ဗျာ Twitter က Donald Trump ကို ban လိုက်တဲ့လုပ်ရမျိုးကိုသူကသဘောမတူတဲ့အထက်မှာသူပါတယ်တကယ်လဲသူက Twitter ကိုပိုင်ပြီးတဲ့အချိန်မှာ Donald Trump ကို unban လုပ်ပေးလိုက်တယ် real life မှာ freedom of speech အနောက်မှာ misinformation တို့ disinformation တို့ harassment တို့ hate speech တို့အဲ့ဒါတွေပါလာမှာဆိုတဲ့အတွက်သိသဘောမကျတဲ့သူတွေလည်းရှိတယ်အထူးသဖြင့် Twitter မှာ ads ထည့်မဲ့ advertiser တွေက Elon Musk ပုံဖော်မဲ့ Twitter ရဲ့ပုံစံအသစ်ကိုသိမယုံစားဘူးဆိုတော့ Twitter ads budget တွေ short ခံလိုက်ရတာမျိုးရှိတယ် reports တွေအရ top 100 advertiser တွေရဲ့တဝက်လောက်အထိရောကြသွားတယ်တော်တော်လေးဒါဝင်ငွေထိသွားတယ်ပေါ့နော် company ရဲ့စီကနေပြီးတော့သူငွေမရတော့တဲ့အခါမှာ
Elon Musk အနေနဲ့ user တွေဘက်ကိုမြှားဦးလဲလာတယ် verify account badge ပေါ့နော်ဒီ blue mark ပေါ့ Facebook အခေါ်နဲ့ဆိုရင် subscription model တစ်ခုကိုဖန်တီးလိုက်ပြီးတော့တစ်လောက်ကို$8ကောက်တယ်အဲ့ဒီဘိုင်းမှာလေတော်တော်များများရုပ်သက်သက်ဖြစ်သွားတယ်လူတော်တော်များများအထူးသဖြင့် celebrity တွေဒုက္ခရောက်တာပေါ့နော်$8ပေးပြီးတော့ celebrity account တွေကို verify ဝင်ယူတဲ့ imposter တွေအဲ့ဒါကြောင့်ပြဿနာတွေအများကြီးတက်ကုန်တယ်ဥပမာ US Defense မှာဒီ giant company တခုဖြစ်တဲ့ Lockheed Martin ရဲ့ account အတူကနေပြီးတော့ US တို့ Saudi တို့ Israel တို့ကို human rights record တွေကြောင့်လက်နက်မရောင်းပေးတော့ဘူးဆိုပြီးတော့တွေ့လို့တယ်ဆိုတော့ Lockheed Martin Corporation အနေနဲ့ 5.5% လောက်အထိ share ဈေးတွေထိုးကြသွားတာမျိုးတွေ့တယ်ငွေအရ7 billion လောက်ဆုံးရှုံးသွားတယ်နော်တလောက်$8နဲ့ယူပြီးတော့နော်7 billion ကိုဆွဲချသွားတာ Pharmaceutical giant Eli Lilly ဆိုတဲ့ company ရဲ့ fake account ကနေပြီးတော့လေ insulin တွေအလကားပေးမယ်ဆိုပြီးတော့တင်လိုက်လို့ 5% လောက် share drop ဖြစ်သွားတယ်တခြား case တစ်ခုအနေနဲ့ဒီ Washington Post က reporter တယောက်က US Senator Ed Markey ရဲ့ fake account ကို verify လုပ်လို့ရပါတယ်ဒါတော့မှ Ed Markey မှာငကိုက verify ဖြစ်ထားပြီးသား account နှစ်ခုရှိပြီးသားเนาะဆိုတော့ဒီအပိုင်းမှာ Twitter အနေနဲ့ကြက်မှတ်ဖို့တော်တော်လေးကိုအရေးကြီးတဲ့အပိုင်းတွေဖြစ်လာတယ်အဲ့ဒါတွေဖြစ်ပြီးတဲ့နောက်မှာလောလောဆယ်တော့ blue mark verification ကိုခဏရပ်ပေးထားတယ်ဆိုပေမဲ့ဒီဇင်ဘာ2ရက်နေ့မှာပြန်ဖွင့်ပေးမယ်လို့သူတို့ပြောတယ်ဆိုတော့အခုဆိုပွင့်သွားပြီပေါ့ပြန်ဖွင့်တဲ့အချိန်ကြာလို့ရှိရင်တဲ့သူက blue mark တစ်ခုတည်းမဟုတ်တော့ဘဲနဲ့လူတွေအတွက် blue company အတွက် gold government အတွက် gray ဆိုပြီးတော့အယောင်3ယောင်ဖြစ်လာမယ်လို့ပြောတယ်ပြီးတော့ verify account တွေကို manually check လုပ်မယ်ဆိုတော့ပတ်စံပေးတာနဲ့မရတော့ဘူးပေါ့ဗျာဒါတော့ပြောတာပဲဘယ်လိုဖြစ်အောင်မလဲဆိုတာတော့စောင့်ကြည့်ရအောင်ပါပေါ့ပြီးတော့ဂျားထဲမှာ Apple ကဒီ Twitter မှာပုံမှန်ထည့်နေကြကြော်ညာတွေမထည့်တော့တဲ့အတွက် Elon Musk ကတော်တော်လေးမွတ်သွားတယ်ပြီးတော့ Apple က Twitter ကို App Store ကနေဖြုတ်ချမယ်ဘာညာဆိုပြီးဖြစ်လိုက်သေးတယ်ဒါပေမဲ့ Elon Musk ကဒီ Tim Cook ကိုနော် Apple headquarter မှာပတ်တွေ့လိုက်တဲ့နောက်ပိုင်းမှာတော့သူတို့ပြန်ပြေလည်သွားတယ်လို့ပြောတာပဲ Apple ကလည်းပုံမှန်တိုင်း essay ဆက်ထည့်မယ် App Store ကနေဖြုတ်ချမယ်ဆိုတာမျိုးလဲနားလည်မှုလွဲတာပါဘာညာဆိုပြီးတော့ Elon Musk ကတော့ပြန်ဖြေရှင်းထားလေရဲ့ပေါ့နော်အဲ့လိုဖြေရှင်းလိုက်တာတွေရဲ့နောက်ွယ်မှာဒီငင်းငင်းယူထားတာတွေရဲ့နောက်ွယ်မှာဘာတွေပေးဆက်လိုက်ရလဲဘယ်လောက်ကြာခံမလဲအဲ့ဒါတော့မပြောတတ်ဘူး Twitter user တွေခင်ဗျာလဲဒီ Elon Musk ပေါက်တက်ကရလုံးမှာစိုးလို့ Twitter လိုမျိုးသုံးလို့ရမယ့်တခြား platform တွေကိုကြိုရှာနေတယ်လို့ပြောတယ်ပြဿနာကလောလောဆယ်မှာ Twitter လောက်အဆင်ပြေတဲ့ alternative ကမရှိသေးဘူး small companies တွေနဲ့ developer တွေကလည်းဖြောင်းဝင်ခင်းဖို့အတွက် Twitter နဲ့ဆင်တူတဲ့ကိုယ်ပိုင်ဟန်လေးတွေနည်းနည်းပါးထည့်ထားတဲ့ social media platform တွေကိုအသေးအတန်နေထောင်နေကြတယ်ငကိုရှိထားပြီးသား platform တွေမှာလည်းသုံးဖို့စိတ်ဝင်စားတဲ့သူတွေတိုးလာတယ်အဲ့ထဲမှာနာမည်အကြီးဆုံးကတော့ Mastodon ဆိုတဲ့ app သူကထွက်တာလည်းနည်းနည်းကြာနေပြီ interface ကလည်း Twitter နဲ့နီးစပ်တယ်ပြောင်းရတာအဆင်ပြေတယ်ဗာညာပေါ့နော်တခုရှိတာကသူက main server တစ်ခုတည်းနဲ့ run တာမဟုတ်ဘူး instance တွေအများကြီးခွဲပြီးတော့ server တွေခွဲပြီးတော့သုံးတာဖြစ်တဲ့အတွက် normal user တွေအတွက်ကတော့သုံးရတာထူးဆန်းနေအောင်မယ်ဥပမာခင်ဗျားတခြား instance က user တယောက်ကို mention ဖို့ဆိုရင် Twitter မှာလိုမျိုး add ဆိုပြီးတော့ခံရိုက်လိုက်တာနဲ့မရဘူးဘယ်လိုပြောမလဲ MMORPG မှာဗျာ server မတူတဲ့နေရာမှာနှစ်ယောက်ဆောင်နေသူဖြစ်နေတာပေါ့ဒါပေမဲ့ Twitter ပြဿနာတွေတက်နေတဲ့အချိန်မှာအဲ့ဒီ instance တွေမှာ user တွေအများကြီးပို့တိုးလာတာတော့အမှန်ပဲအခုဆိုလို့ရှိရင် mastodon.wall ဆိုတဲ့ server တော်တော်လေးလူများနေတယ် active user ပေါင်း3သိန်းလောက်တောင်ဖြစ်နေပြီဆိုတော့ Twitter သားတစ်ခုခုကြောင့်တိုင်ပတ်သွားမယ်ဆိုရင်အစားထိုးနေရဝင်ယူဖို့ချောင်းနေတဲ့ကောင်တွေကလည်းတပြုံကြီးရှိတယ်ဆိုတော့ကျွန်တော်ခုပြပြလာတာတွေကတော့ Elon Musk နဲ့ Twitter ရဲ့အရှုပ်တော်ပုံတွေခင်ဗျားတို့ရောဒီ Elon ရဲ့ Twitter ပေါ်ကိုဝယ်လိုက်တဲ့အပေါ်ဒါမှမဟုတ်သိမ်းပိုက်လိုက်တဲ့အပေါ်ဘယ်လိုမြင်လဲပိုကောင်းလာမယ်လို့ထင်လားပိုဆိုးသွားမယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့